ရွှေဖန်ရဲ့တရားချစ်ခင်ဒူရော်ဇင်ပေါင်းတို့ခင်ဗျာခုချိန်အစပြီးဓမ္မဒူဒဒေါက်တာအရှင်စီကိနဟောကြားတော်မူတော့ဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း62တရားတော်ကိုနာကြားတော့မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစီတစောင်းဘဝဖြောင့်ချောင်းတစီတစောင်းနဲ့ကိုဘဝရဲ့ကိုအကြောင်းကိုကိုမှတ်မိတဲ့ရေလေးတွေနည်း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 စီပြောလာကိုဘဝဖြောင့်အောင်ရှောက်လန်းခဲ့ရပုံပါပဲကိုဘဝဖြောင့်အောင်ရှောက်လန်းတယ်လို့ပဲသူများဘဝတွေလည်းဖြောင့်အောင်ရှောက်လန်းစီခြင်းလို့ပြောပြတဲ့သဘောလေးလည်းပါတာပေါ့လေစာတလုံးစကားတစ်ခွန်းဟာစာတလုံးစကားတစ်ခွန်းစာတစ်ချောင်းစကားတစ်ခွန်းစာတစ်ချောင်းဟာဘဝကောင်းကိုပြောင်းစီတယ်လို့ကိုအတွေ့အကြုံနဲ့ကိုစာလေးတစ်ပုဒ်ရေးဘူးတော့စာလေးတစ်ချောင်းရေးဘူးတော့ဒါလို့ပဲကိုပြောတာလေးတွေကြည့်ပြီးတော့နားထောင်ပြီးတော့ကိုဘဝကိုပုံဖော်တာပြန်ကြည့်ပြီးတော့ဘဝကောင်းအောင်ပြောင်းသွားတဲ့လူတွေရှိမှာပဲလို့အဲဒါလို့လေးတော့လည်းမျောလင့်ပြီးပြောပြောပြီးနေတာပေါ့ငယ်ရွယ်စဉ်ဖြစ်လာတဲ့အဖြစ်အပျက်ငယ်ရွယ်စဉ်မှာတွေ့ခဲ့တဲ့အတွေ့အကြုံဟာအသက်အရွယ်ကြီးလာတော့မှအသက်အရွယ်ကြီးတဲ့အမြင်နဲ့မြင်တော့တစ်မျိုးဖြစ်တာတွေလည်းရှိငယ်ကလေးကတွေ့ခဲ့ကြုံခဲ့တဲ့ဟာအဲ့ဒီတုန်းကကလေးကအော်ဒီလိုဆိုကောင်းပါပဲဒီလိုဆိုကောင်းပါပဲဒီလိုဆိုကောင်းပါပဲလို့စဉ်းစားချင်းချင်းတတ်တဲ့ညာမျိုးရှိရင်လည်းကောင်းတာပေါ့ဘုံမလို့ငယ်စဉ်ဘဝတုန်းကတော့ငယ်စဉ်ဘဝလို့သာပြောတာပါဘုံမဘဝကသူများတွေငယ်စဉ်ဘဝနဲ့တူချင်မှတူမှာဘာဖြစ်လို့ဆိုညီကောင်မတော်မ10ယောက်ငယ်တုန်းကဆိုတော့3ယောက်ရှိတယ်4ယောက်ရှိတယ်5ယောက်ရှိတယ်6ယောက်ရှိတယ်ဒီလိုနဲ့တိုးသွားတာ10ယောက်ပေါ့ဟောအမေတို့အဖေတို့ကဂျပန်ခေတ်မှာအသက်ရွယ်ကြီးလူဖြစ်ကြတော့အိမ်အောင်တွေကြကြတော့အဲ့တန်တမီအနေနဲ့ကတော့ဘုံဘုံတို့အကြီးဆုံးအနေနဲ့မွေးဖွားလာလင်းက6ယောက်ရှိရာကနေပို့မှတ်မိတာပေါ့အခုဘာလေးပြောခြင်းလဲဆိုတော့မှတ်မိသေးဘုံဘုံက10တန်းညီတွေက9တန်း8တန်းပေါ့တယောက်နဲ့တယောက်တန်းစီချားတာတန်းစီချားတော့လည်းတခုကောင်းတာပေါ့လေကိုကစာအုပ်ကျောင်းစာအုပ်ဝဲကိုပြီးလို့ရှိရင်နောက်တန်းကိုညီတွေပေးအဲဒီလိုပဲသုံးရတာဟုတ်ဟိုလိုမျိုးပြည့်ပြည့်စုံနဲ့ပေါ်ရှံနေတဲ့မိသားစုမျိုးမှမဟုတ်တော့အဲ့လိုပဲလက်သုံးရမမီသေးဆိုတာကဒီနေ့မနေ့အမေတို့အိတ်ကြတဲ့အခါຫນွေကြရင်များသောအဖြစ်မှຫນွေပဲဖြစ်ဖြစ်မိုးပဲဖြစ်ဖြစ်အညာဆိုတော့ဆောင်းကလွှဲရင်ကျန်တာအိမ်ပြင်ဝရန်တာမှာထွက်အိတ်ကြထွက်အိတ်ကြတော့ကျောင်းပိတ်တဲ့ရက်လိုပဲမှတ်မိပါတယ်ဘာဖြစ်လို့လဲဆိုတော့အညာပြောပြောရင်နေဖင်ထိုးအောင်အိတ်တယ်လို့ပြောခံရတာဟုတ်အရှိဘကဟိုရှမ်းယုံမကြီးကနေကြော်တက်လာတဲ့နေကြီးကထွက်လာအညီရအိတ်နေကြတုံးရှိသည်ဖုံးမိုးတော့စောစောထားတတ်တဲ့အလေးရှိပါတယ်ဆုံးလောင်းတာတို့တပြက်စီလဲတာတို့တောက်ရီကိုရေဖြည့်တာတို့ဆုံးချက်တာတို့အဲ့ဒါတွေအလေးရှိတော့ဖုံးမိုးစောစောတက်ဖြစ်ပုံဖြစ်ပုံဖြစ်ပုံအကွက်ကောင်းမဲပေါ့လေဟောဆိုညီနှစ်ယောက်ကအိမ်မောကြနေကြတာကိုကစောကြီးထားဖုံးမိုးစီမှာကဆက်ချုပ်တယ်အိမ်ကတိုက်ပေါ်ဘာလို့အိမ်ကလည်းချုပ်တယ်ကိုအိမ်ကလည်းဆက်ရှိတယ်ဆက်ချုပ်တယ်မိသားစုတွေဆက်ချုပ်တတ်ပါတယ်အဲ့ဒါဆက်ချုပ်တဲ့ကတ်ကြီးအဝညတ်တဲ့ကတ်ကြီးပေါ့လေအဲ့ဒါယူပြီးတော့ဘာလို့ချင်တာတုံးဆိုတော့ညီရဲ့ဇပင်ကိုဖြတ်ပစ်ချင်တယ်ဖုံးမတော့ငယ်တုန်းကတော့နာမည်ကြီးတာပေါ့လေရုပ်ရှင်မင်းသားတွေခုလိုရုပ်ရှင်မင်းသားတွေလည်းမများရှာလေးပါဘူးရုပ်ရှင်မင်းသမီးတွေလည်းမများရှာလေးပါဘူးနာမည်ထည့်ပြောရင်တော့ကျော်ဟိန်းတို့ဇော်ဝမ်းတို့ခေပေါ့ဟိုကကြောက်ခဲတို့အဲဇော်ဝမ်းလည်းကြောက်ခဲပေါ့လေကျော်ဟိန်းကလည်းအဲ့လိုပေါ့လေနာမည်တွေတော့မမဘုံဘုံအဲ့ဒါတွေတိတ်တော့လေဒီဘက်ပိုင်းအောင်ဝါသနာမပေါ့
လူငယ်လူရွယ်ဆိုတာကဒီရုပ်ရှင်မင်းသားမင်းသမီးရုပ်ရှင်မဲအင်တာတိတ်မန့်အပျော်အပါးအနေနဲ့ကြည့်ကြစိတ်ပြေလက်ပြောက်အနေနဲ့ကြည့်ပြီးတော့ဒီမင်းသားမင်းသမီးတွေရဲ့အမှုရာပဲအတုခိုးကြဘာဖြစ်သွားတုံးဆိုတော့ဖုံမုံကတော့တိုက်ပုတ်အင်ကြီးကိုတအားကြိုက်တယ်စတိတ်ကော်လန်ကိုတအားကြိုက်တယ်ဒီရှစ်တန်းကိုရန်ဆယ်တန်းကလေးဝှချင်သိပေါက်တော့ဝှလဲဝှတယ်လေညီတွေကြတော့အလုံးမပေါင်းမိဖင်ကြတယ်ဘဲရိုဖလဲရိုဆိုတဲ့ခေတ်ပေါ့လေသဘင်တွေကလည်းတိတဲ့အတိုင်းအဲ့တော့တွန့်လိမ့်သူတို့သဘင်တွေကလည်းငကုတ်ကလေးကကောက်တာနဲ့တော့ကောက်ကိုယ်ရှည်ပြီးတော့အရှည်ကြီးထားအဲ့လိုခါမျိုးကြီးတွေဆိုတော့ဘုံဘုံကသူတို့အိတ်နေတဲ့အချိန်မှာကိုက်ချင်သိပေါ်တာစိတ်ထဲမှာအူရတာအဖေလည်းမကြိုက်အမေလည်းမကြိုက်ဒါပေမဲ့အဖေအမေတို့ကပြောရင်တော့ရတယ်မပြောကြဘူးသူတို့ကဘာလို့မပြောတာလဲပေါ့ကိုကကြားနေပြီးတော့ဖုံဖုံဘိုကေကတော့ဓာတ်ပုံတွေပြန်ကြည့်ရင်သိပါတယ်ရိုးရိုးဖို့ဘိုကေဘုတ်တိုက်ကြီးပဲအဲ့လိုမျိုးအရှည်ကြီးမဟုတ်ဘူးဟိုလိုပြောရင်တော့ဒီကျော်ဟိန်းတို့ဇော်ဝန်းတို့နောက်မှာပေါ်တာပေါ့လေသူတို့ထက်နည်းနည်းလေးစောတာကဝင်းဦးတို့ညွန့်ဝင်းတို့အဲ့ဒီခက်ကလည်းအဲ့လိုကေတွေပေါ့လေဖုံဖုံတို့လူပြိုပေါက်ဆာမှာကျတော့ဝင်းဦးတို့ညုံဝင်းတို့လည်းရှိတယ်။နောက်တက်ကကျော်ဟင်းတို့ဇော်ဝမ်းဟိုရှိကြတော့ဖုံဖုံတို့အဖေတို့ခင်ကြတော့ခင်မောင်ရင်တို့အဲ။အိုးခင်မောင်ရင်တို့ခေါင်းပြောင်အောင်အဖေအဖီးလေးရှိတာ။ကော့စမက်တီကြီးနဲ့အဲ့လိုလုပ်တာပေါ့လေ။ဖုံဖုံတို့ကတော့ဝင်းဦးတို့ညုံဝင်းတို့လိုသဘင်ထားခြင်းမင်းမဖုံဖုံသဘင်ကြီးကဘုတ်တိုက်ကြီးတအားတန်။ထားတော့စိတ်တွေကထားခြင်းနဲ့လေသူတို့ကြည့်နေသည်ဒါတော့တဘာဝပဲလားမသိပါဘူးသူတို့ကြတော့လေကြိုဟိန်းတို့လိုဖြစ်ချင်တာပေါ့ဇုံဝမ်းတို့ပုံဟုတ်တယ်ညီတယောက်ကအဲ့လိုကောက်ကွေးနေတဲ့သဘင်ကညီတယောက်ကတော့ဘုတ်တိုက်ရှေးအဲ့လိုမျိုးပေါ့လေခုခေတ်ကြတော့လေကလေးတွေဒီလိုပဲဖြစ်ချင်ကြမှာပဲပေါ့ဘုံဘုံတို့လည်းအဲ့ဒါတော့တွက်ကြည့်ပါလေခုမှတွက်ကြည့်တာဟိုတော့တော့မတွက်ပါဘူးဘာလို့တော့ဆိုတော့ခုညီတွေအဲ့လိုမြင်ရတာကိုစိတ်ထဲမှာလန်တရဲဆိုတဲ့စကားလုံးကစပေါ်နေဘုရုသားလန်တရဲဖြစ်နေပြီဘုရုသာလန်တရဖြစ်နေပြီဘုရုသမီးကလန်တရဖြစ်နေပြီဆိုတာတော့တော်တော်ရှားပါသေးတယ်ဖုံဖုံတို့ရွာမှာမရက်ွက်မှာမရှိတခြားရွာမှာတော့မိန်းကလေးလန်တရပုံမျိုးတော့ရှိတယ်ခုခုလို့ဆိုအကုန်လုံးလန်တရတွေပဲပြောကုန်ကြမလားမသိပါဘူးရှင်မျက်စိနဲ့ဆိုတော့ဘာပြောကောင်းလဲဖုံဖုံကသူတို့အိမ်မောကြနေခကြီးနဲ့အကုန်လိုက်ကြိုက်တယ်သုံးခါတော့ပဲကြိုက်လိုက်ရတယ်တယောက်ကသုံးချက်တော့ဟိုနားတစ်ခွက်ဒီနားတစ်ခွက်အသားလေးသဘင်လေးကိုမတိမသားလေးအသားလေးအိပ်ပျော်နေတော့ခေါင်းရင်းပဲသွားပြီးတော့ကြိုက်ပြက်တယ်တိတယ်ဟိုကိုမားတယ်လို့တိတာတော့အဲ့လိုတိတာမဟုတ်ငါပြန်ထိုးခါရတော့မယ်လို့တော့တိတယ်ဖုံဖုံကနည်းနည်းပိန်တယ်ဖုံဖုံညီတွေကနည်းနည်းတောင့်တယ်ပေါ့လေသူတို့ကအရက်တွေကတော့တူတူတွေပါပဲကိုလေကိုလုံးကိုတွေကသူတို့ကတော့နည်းနည်းထွားသေးတယ်ကကြီးဖွဲ့ပြီးတော့လေဖုံဖုံနောက်ပြေးတာဗောကိုကကောင်းစေခြင်းလို့ကြိုက်ပြလိုက်တာပြေးတာလိုက်ထိုးတာနှစ်ယောက်ကြောင်းတော့ကနေကြမှာတိတာလေစိတ်တူတာဗောသူတို့ဘက်ကလေသူတို့တော့မှတ်မိတာမတူရှိသေးတယ်ညီလေးအဲ့တော့ဖုံဖုံကတော့အာသူတို့ငိုလဲငိုစိတ်လဲတူဖုံဖုံထိုးတော့အထိုးခံတာဗောဒီစပင်းကြီးတူသွားရင်ပြီးရောကိုကအထိုးခံတာအဲ့ဒါလေးကြုံခဲ့ရတယ်ကျုံငယ်ရတော့စဉ်းစားကြည့်တယ်ကိုကဒါကြီးကိုမကြိုက်သူတို့ကကြိုက်နေတယ်ဒါလေးစိတ်ထဲမှာတော်တော်ကြိုက်ပြီးမှစိတ်မကောင်းဖြစ်တာပါကြိုက်ပြီးမှစိတ်မကောင်းဖြစ်တာမကြိုက်ခင်ကတော့ဒီလမ်းတရက်ကိုညီတွေကိုလမ်းတရက်ခေါ်ခံရတာမကြိုက်ဘူးအာဘုံအောင်တန်သားတွေဒေါ်စိန်ကြည့်သားတွေအဲ့တော့ဘုံအောင်တန်ဒေါ်စိန်ကြီးမဟုတ်သေးပါဘူးကိုအောင်တန်မစိန်ကြီးပေါ့အဲ့သူတို့ဒါရီယာဟိလမ်းတရက်တွေပုံပေါက်နေတယ်လို့ပြောခံရတယ်နည်းနည်းကြားတာကိုရှက်တယ်ဖုံဖုံကတော့ရိုးရိုးပြောသွားမှာပေါ့လေတိုက်ပုတ်အင်ဂျင်နဲ့စတစ်ကော်လန်နဲ့အဲ့ဒါကိုတအားကြိုက်တာရခိုင်လုံကြီးနဲ့ပေါ့ကချင်လုံကြီးနဲ့အဲ့ဒီမှာသူတို့စပင်းကိုကြိုက်ပြီးတော့ဖုံဖုံကစိတ်ထက်စဉ်းစားမိတယ်ငါဘာလို့ကြိုက်တာတွေငါညီတွေကိုသူများအပြစ်ပြောမှဆိုလို့ငါကြိုက်တာသူတို့ကြိုက်တာကြီးကိုငါမကြိုက်ဘူးငါကြိုက်တာကြီးလည်းသူတို့မကြိုက်ဘူးသူတို့တိုက်ဖို့အညီတပါးတွေဝတ်တာလည်းဝါသနာမပါဘူးလူဆိုတာတယောက်နဲ့တယောက်မတူပါလား
အဲ့ဒီကနေဖုံဖုံကဘာစိတ်ထဲရောက်သွားတုံးဆိုတော့အဖေအမေအိမ်မှာသူတို့အဖေပဲသူတို့အမေပဲသူတို့ပြောဂရုံးတုံးတောင်တုံးလို့ရတယ်အဖေကခိုင်းအကုန်ကြောက်ကြတာအမေကလည်းဂရုံးတုံးခိုင်းရင်တော့ရတယ်အမေချစ်ကြအဖေလည်းချစ်ကြပါတယ်အမေလည်းကြောက်ကြပါတယ်မိဘဆိုတာကိုချစ်လဲချစ်ကြောက်လဲကြောက်ကြတာသူတို့မလုပ်ဘဲနဲ့ငါဘာလို့လုပ်တာတော့ဒါလေးစဉ်းစားမိအဲ့ဒီစဉ်းစားမိရနေပြီတော့ငါအဖေနေရာမှာဆိုရင်ငါအခုငါညီတွေလို့မြင်တာကိုသားတွေလို့မြင်ငါအမေနေရာမှာဆိုရင်ငါညီတွေလို့မြင်တာကိုသားတွေလို့သာမြင်အဲ့နောက်တစ်ခုကလည်းရှိသေးတယ်အဖေတို့အမေတို့ကဒါဟုတ်တယ်လို့မကြိုက်ဘူးသူတို့ကြိုက်တယ်ရတာပဲသူတို့ကရုံးတုံခိုင်းနေရတာသူတို့ဘာလို့မတုံခိုင်းတာတို့သူတို့ဘာလို့အိတ်နေတော့မကြိုက်တာတို့နည်းနည်းစဉ်းစားလာတယ်ကိုလည်းစိတ်မကောင်းတော့ဖြစ်သွားတာပေါ့လေအဲ့ဒီချက်မှနည်းနည်းလေးရေးရေးလေးသဘောပေါက်တာကငါသာအဖေနေရာဆိုရင်လုံးမမဟုတ်ငါသာအမေနေရာဆိုရင်လုံးမမဟုတ်ဒါလေးတစ်ချက်သဘောပေါက်နောက်တစ်ဖက်ကသဘောကျတော့သဘောပေါက်သွားတာလေအဖေသာငါနေရာမှာဆိုရင်ဒီလိုလုံးမှာပဲအမေသာငါနေရာမှာဆိုရင်လည်းဒီလိုလုံးပါပဲလို့ဒါမျိုးတစ်ဖက်ကပြန်ကြည့်ပြန်တော့ဒီညီတွေကဒီအွယ်ရောက်လာပြီငါ့လိုပဲနေပါလားဆိုတော့သူတို့ကအကိုကြီးမဟုတ်ဘူးလေအကိုကြီးဆိုတော့အဖအရာအကိုကြီးဆိုတော့အမိအရာဒီညီတွေညီမတွေကိုအဖေလို့အမေလို့အကိုကြီးလို့သုံးမျိုးဆက်နေရတဲ့လူဟာဒီသဘင်ဘုတ်တိုက်ကြီးနဲ့သဘင်ကောက်ကွေးနဲ့ဘောင်းမီဖင်ကျက်နဲ့တွန့်လိန်ပြီးဂီတာကြီးတီးလို့ဘယ်လိုလုပ်နေမလဲအော်အဲ့ဒါနဲ့ဖုံဖုံကနေရာစကားပြောပါလားပေါ့အတွက်ရေကစကားပြောပါလားအမြင်ချင်းကလည်းစကားပြောပါလားအဲ့ဒီအသည့်လေးပေါ်ခဲ့တယ်အဲ့ဒီကလေးကဖုံဖုံဘဝမှာတော့ကိစ္စတစ်ခုပေါ်ရင်အကြောင်းကြီးငယ်ရှိရင်ဟိုကိုကိစ္စကြီးငယ်ကိုပြောတာမဟုတ်ဘူးဒါတာကိုကိစ္စကြီးငယ်ကိုပြောတာမဟုတ်အခုဆိုရင်တော့ကိုဓမ္မဒုဒအတိုင်းဝိုင်းပေါ့အခုဆိုရင်တော့ဒီ विषय ထေရဝါဒဗုဒ္ဓသာနာပြုတက္ကသိုလ်မှာရောက်တယ်။ပမခမဟာဌာနမူဖြစ်နေ။ကျူတာစာတာ။တက္ကသိုလ်အတိုင်းဝိုင်းပို့။ကျူတာတုန်းကကျူတာလိုပဲပြောပြီးကျူတာလိုနေရတာလေ။ခုမဟာဌာနမူဖြစ်တော့တချင်းတဆင်းချင်းတက်လာတာလက်ချာအစစ်စစ်လက်ချာတာတုန်းကလက်ထောက်ကတိကတုန်းကလက်ထောက်ကတိကအလျောက်လက်ချာရာကတိကတုန်းကကတိကအလျောက်ဆိုစီပရိုဖက်ဆာတွဲဘက်ပါမောက္ခတုန်းကတွဲဘက်ပါမောက္ခအလျောက်professor ပါမောက္ခအလျောက်အခုဒင်း professor မဟာဌာနမှုမဟာဌာနမှုအလျောက်ဒီနေရာတွေကလည်းတရားစကားပြောတာအခုမဟာဌာနမှုနေရာရောက်နေတော့ကျူတာတုန်းကလိုသာနေလို့ဘယ်ရမလို့ကျူတာတုန်းကလိုအမြင်လေးနဲ့လည်းဘယ်ရမှာနောက်ဆုံးကျူတာတုန်းကမဟာဌာနမှုလို့မြင်အောင်တော့ပစက်ကပြောခွင့်မပေးဘူးလေလက်ကလှုပ်ခွင့်မပေးဘူးလေသူ့နေရာသူရှိတာဟုတ်ဒီတဖြည်းဖြည်းဒါလေးပြောပြရင်တော့နားများရှုံတာလို့ငယ်တုန်းကစဉ်းစားတာကိုပြောတာပါမိဘကမသိတာမဟုတ်သိတယ်သူ့နေရာသူ့အလုပ်ကတပိုင်းအကိုကြီးအမကြီးနေရာမျိုးအလုပ်နဲ့မဆိုင်အကိုကြီးအမကြီးကအကိုကြီးအမကြီးလို့လောက်ရမှာပဲအမေကအမေလို့လောက်ရမှာပဲအဖေကအဖေလို့လောက်ရမှာပဲအကူကအကူလို့လောက်အမကအမလို့လောက်ညီတွေကလည်းညီတွေလိုပဲညီမတွေကလည်းညီမတွေလိုပဲမိသားစုတစုတောင်မှတော့သူ့နေရာသူ့စိတ်ဓာတ်နဲ့သူဆိုင်ရာသူလုံနေကြမှာအဲ့ဒါလေးကိုနည်းနည်းနားလည်လာတယ်ဒီလမ်းတရအဖြစ်ခံပြီးတော့ဘောင်းမီဖင်ကျက်နဲ့ဘဲနဲ့ဖလဲနဲ့ဒီသဘင်ရှိဘုတ်တိုက်ကြီးနဲ့ဂီတာတီးလို့ဆိုတာအဖေပဲလှုပ်တော့မှာလို့အမေပဲလှုပ်မှာညီတွေမလှုပ်လို့ကိုတော့မလှုပ်ဘူးလေဒါမြေကိုသူတို့နေရာဆိုလှုပ်မှာလားဆိုလှုပ်ရင်လှုပ်မိမှာလှုပ်မှာပဲအဲ့ဒါလေးသွားစဉ်းစားမိတယ်ကိုနေရာကိုရက်ပြီးကိုစိတ်ကူနဲ့ကိုလှုပ်တာကိုကကိုမှန်တာပါပဲဒါဗိမဲ့လို့ဆိုတာကအများကြီးကျေဝန်သွားပဲကိစ္စပဲပေါ်ကိုပတ်ဝန်းကျင်အတိုင်းဝိုင်းဆိုတော့ကိုနိုင်ငံမှာပဲကဘာကြီးမှာပဲအကြောင်းကိစ္စတစ်ခုပေါ်လို့ကိုဝင်းပါဘယ်နေရာပါမလဲကိုဝင်းမပါဘူးဘာလို့မပါတာလဲဆိုတော့ကိုနေရာလीကိုနေရာကဒီကိစ္စတွေပါတဲ့မလား
ကိုနေရာဒီကိစ္စတွေမပါတင်ဘူးလားဒါကြီးကဖုံမုံမှာအလိုလိုနေရင်းကိုဟိုတိတိတတ်နေတယ်အဲ့ဒီညီတွေကိုသဘင်ညက်ခဲ့တဲ့ကိစ္စအကြောင်းပြုပြီးစိတ်မကောင်းဖြစ်ပြီးတော့မှစိတ်ထဲမှာအဲ့ဒီအသည့်တွေပေါ်လာအများကြီးပါပဲတထေနေရမန်နေဂျာနေရဝန်ထမ်းနေရဂိတ်ဆောင်နေရတပိုင်းစီတို့တို့အရင်ကဘလို့ပဲဟိုရင်းနီးနီးနဲ့ဘလို့ပဲညီကိုပဲဖြစ်ဖြစ်ညီကိုတော်မှအာညီရတထေကြီးဖြစ်လို့အကိုကကားမောင်းဖြစ်ဒရိုက်ဘာဖြစ်အကိုကတထေကြီးဖြစ်လို့ညီရဒရိုက်ဘာမတူဘူးလေသူ့အခြေအနေနဲ့သူ့အချိန်ခါနဲ့အဲ့ဒါလေးတော့ဖုံဖုံအမအတိနည်းနည်းဝင်လာတဲ့ခေါ်ရမှာပေါ့အဲ့ဒီအတိလေးကြောင့်ကိစ္စတခုဖြစ်နေတဲ့ခါမှာကိုပါရမယ့်ကိစ္စလားကိုမပါရမယ့်ကိစ္စကိုနေရကိုအခြေအနေကိုဂုံကိုဒရက်ကိုတာဝန်ယူတဲ့အပိုင်းအဓိကကတော့တာဝန်ယူတဲ့အပိုင်း responsibility ပေါ့ဒီကိုတာဝန်ယူတဲ့အပိုင်းကပါသိရင်ပါမယ်မပါသိရင်မပါပါစီခြင်းတဲ့လူတွေကတော့ဟာဘာလို့မပါတာတုံးဒီကိစ္စတွေမပါစီခြင်းတဲ့လူကတော့ဘာလို့ပါမှာတုံးသူတို့နဲ့မဆိုင်တော့ဘူးသူတို့နဲ့မဆိုင်တော့ကိုကိုတိုင်းကကိုရက်တည်နေတဲ့အခြေအနေဒီထက်ပါတဲ့တာမပါတဲ့ဘူးလားပါသိမ်းပြန်ရင်ရောဘလူနေရပါမှာလဲဘလူနေရပါမှာလဲဆိုတော့သို့တော့အဖေနဲ့အဖေနေရမှန်တယ်အမေနဲ့အမေနေရမှန်တယ်ညီနှစ်ယောက်လဲညီနှစ်ယောက်နေရမှန်တယ်ကိုလဲကိုနေရကမှန်တယ်ဒီကိစ္စမှာဒီကိစ္စဒါကကိုလဲအကိုကြီးမို့လို့တော့လောက်တာကိုယ်ကလည်းညီတွေလူငယ်တွေမို့လို့လောက်တာမိဘတွေကလည်းမိဘတွေမို့လို့ကြည်နေတာအဲ့ဒီမှာဘုံမောအော်ကိုလူမှုရေးရရရင်လူမှုရေးအမြင်တွေကိုပြောရဆိုရလောက်ရတော့မှာကိုကစီးပွားရေးအမြင်တွေရရင်စီးပွားရေးအမြင်တွေကိုလောက်ရကြိုင်ရပြောရဆိုရတော့မှာပညာရေးအမြင်ကရရင်ပညာရေးအမြင်တွေကိုလောက်ရကြိုင်ရပြောရတော့မှာလူမျိုးရဲ့အနေနဲ့ရဲ့လူမျိုးရဲ့အမြင်နဲ့ကိုပြောရကြရလို့ရတော့မှာဘာသာရေးအမြင်နဲ့ရဲ့ရင်ဘာသာရေးအနေနဲ့ကိုလောက်ရကြရပြောရဆိုရတော့ဒီလူမျိုးရဲ့ဘာသာရေးနိုင်ငံရေးစီးပွားရေးကြီးပွားရေးဆိုတာကိုယ်ပဲပေါ်မှာယက်တည်နေတယ်လေကိုယ်ယက်တည်တဲ့ပေါ်မှာပဲတစ်ခုပဲလုပ်လို့ရမယ်အလွန်ဆုံးနှစ်ခုပဲလုပ်လို့ရမယ်ကိုယ်ယက်တည်တဲ့ပေါ်တော့ယက်တည်တဲ့လုပ်ငန်းယက်တည်တာနဲ့ပတ်သက်ပြီးတော့ပဲလုပ်လို့ရမယ်ကိုယ့်အကူကြီးနေရာမှာနေအကူကြီးလိုပဲလှုပ်လို့ရမယ်လေအဖေလိုလှုပ်လို့မရဘူးအမေလိုလှုပ်လို့မရဘူးညီဒီလိုလှုပ်လို့မရဘူးဒါလေးတော့အေးအေးဆေးဆေးပြန်စဉ်းစားမှကောင်းတာဖုံဖုံငယ်တုန်းကအဲ့ဒီအတီလေးတိုးခဲ့တော့လေကိစ္စတစ်ခုတည်းမှာဝင်သိမဝင်နေကအလိုလိုစိတ်ထဲမှာပေါ်ပေါ်နေတယ်ဝင်သိမြိုင်တယ်ငါဘယ်နေရာဝင်မလဲအဲ့ဒီနေရာဝင်လိုက်တာနဲ့တပြိုင်နက်အဲ့ဒါနဲ့ပတ်သက်တဲ့စကားပဲပြောရအောင်ဟိုနေရာဝင်လိုက်လို့ရှိရင်ဟိုဓာနဲ့ပတ်သက်တဲ့စကားပဲပြောရမယ်နောက်ဆုံးဘုံဘုံအနေနဲ့ကတော့တကယ်ကိုဒီဘဝဒီခန္ဓာမှာမဉဏ်ဖူညာရပြီးတော့နိဗ္ဗာန်ရောက်ချင်တယ်ဆိုတော့စိတ်မွေးတော့မွေးထားတော့မွေးမိတော့တချို့ကိစ္စတွေဟာဝင်ပါတာနဲ့မပါတာဟာမပါတဲ့ဘက်ကပို့ပြီးတော့ကို့အတွက်ကို့အမြင်နဲ့ကို့ရက်တည်တဲ့နေရာနဲ့ပို့တင့်တော်တယ်ဒီအဲတကယ်လို့ဝင်ပါမှဖြစ်မယ်ဆိုရင်တော့စိုးစိုးကမဉဏ်ဖူညာနဲ့နိဗ္ဗာန်ရတဲ့စိတ်ကိုဖျောက်လိုက်ရမှာပေါ့ဖယ်လိုက်ရမှာပေါ့ဖယ်ပြီးတော့လူမှုရေးဆိုရင်လူမှုရေးစိတ်ဝင်ပါပြီးတော့လူမှုရေးအရာနိုင်ငံရေးဆိုရင်နိုင်ငံရေးစိတ်မွေးပြီးတော့နိုင်ငံရေးအရာအမျိုးသားရေးဆိုရင်အမျိုးသားရေးစိတ်မွေးပြီးတော့အမျိုးသားရေးအရာဘာသာရေးဆိုရင်ဘာသာရေးစိတ်မွေးပြီးတော့ဘာသာရေးအရာအဲ့တော့ကိုယ်ကအဲ့လိုယက်တည်တာတစ်ခုပေါ်မှာယက်တည်ပြီးတော့မှလောကကံရမှာပေါ့အဲဒါတော့တဖြည်းဖြည်းချင်းနားလည်စီချင်တာပါစဉ်းစားစီချင်တာပါမိဘဘက်ကလည်းမှန်တာပဲကိုယ့်ဘက်ကလည်းမှန်တာပဲညီတွေဘက်ကလည်းမှန်တာပဲလောကကြီးမှာသူ့နေရာနဲ့သူကတော့သူတို့လောက်ကြတာဒီမှန်တာပဲအမြင်ချင်းကမတူနေရာမတူတော့အခြေအနေမတူတော့အဲ့ဒါလေးကိုသဘောပေါက်ခဲ့တယ်နည်းနည်းလေးသဘောပေါက်ခဲ့တော့ကို့ဘဝကဖြောင်းလာတာပေါ့ဝင်ပါသိရင်ပါတယ်ဝင်မပါသိရင်မပါသိဘူးကိုကဘာတောင်းဝန်ယူရမှာလဲဘယ်နေရာဘယ်ကိစ္စကိုတောင်းဝန်ယူပြီးဆောင်ရွက်ရမှာလဲလို့အဲ့လိုအတိလေးတွေဝင်လာတာဟာဖုံဖုံဘဝမှာအခုလိုဖြောင်းဖြောင်းတန်းတန်းနဲ့အထက်တန်းကြအောင်နေနိုင်တယ်လို့ဖုံဖုံကတော့ယုံတယ်လေအဲ့ဒါကြောင့်မို့ဘဝဖြောင်းဖို့ဆိုတာအကြောင်းအရာတစ်ခုပေါ်မှာအတိတရားလေးတစ်ခုရလိုက်ရင်ကိုဘဝဖြောင်းပါလေမိမိတို့ကြုံထားတဲ့အကြောင်းအရာတွေအများကြီးရှိတယ်အတွေ့အကြုံတွေရှိတယ်အဲ့ဒီကနေမိမိတို့အတိညာလေးတွေတိုးပြီးတော့ပ
bawa pyongyang ane ne shaolan nain de phin loya khyi pan nain yak yi man tha da de pye so aung myin ne tu ro khong ni phit ja ba si goun tari